ပွားရေးလောကမှာသစ္စာမရှိဆုံးသူတွေဆိုတာလေလယ်သမားတွေလည်းမဟုတ်ဘူးကိုင်းသမားတွေလည်းမဟုတ်ဘူးစားသုံးသူတွေလည်းမဟုတ်ဘူးဝယ်ယူသူတွေလည်းမဟုတ်ဘူးဘယ်သူတွေလဲသိလားကုန်တယ်တွေအဲ့လိုပဲအနုပညာလောကပေါ့နော်အနုပညာလောကဆိုတာတော့အများကြီးပေါ့ဂီတရုပ်ရှင်သဘင်ဘာညာပေါ့အဲ့ဒီမှာဂီတလောကထဲမှာသစ္စာမရှိဆုံးတွေကဘယ်သူတွေလဲသိလားသစ္စာမရှိဆုံးနေရလေတေးဆရာကြီးလည်းမဟုတ်ဘူးအတီးဆရာကြီးလည်းမဟုတ်ဘူးအတန်သွင်းစတူဒီယိုလည်းမဟုတ်ဘူးအတန်ဖန်အင်ဂျင်နီယာကြီးလည်းမဟုတ်ဘူးနားထောင်သူလည်းမဟုတ်ဘူးနာမည်၃လုံးနဲ့ဘယ်သူတွေလဲဆိုတာစဉ်းစားကြည့်နော်ပရိုဂျူဆာလည်းမဟုတ်ဘူးနော်ပရိုဂျူဆာကြီးလည်းမဟုတ်ဘူး၃လုံးနဲ့သူတို့ရဲ့အမီလေးတွေကသစ္စာမရှိဆုံးတွေကသူတို့တွေပါရှင်နော်ကိုရီးယားတော့အေးထူသွားပြီရှင်ဘာကြောင့်လဲဆိုတော့ခံရတာတွေများလာလို့လीနော်ခံရပါတွေများလာလို့အဲ့ဒီခါကျတော့ခံနိုင်ရှိအောင်ကြိုးစားထားတဲ့အရာတွေကြောင့်အခုတော့ခံနိုင်တအားရှိတယ်ရှင်ဒါလေးတွေကိုနောက်တက်လာမဲ့ကိုလိုမျိုးပေါ့နော်နောက်ကိုရနေပံ့ပိုးပေးတဲ့သူတွေတီးဆရာတွေဒန်စတူဒီယိုတွေတဖန်အင်ဂျင်နီယာတွေတချင်းတွေထုတ်ပေးတဲ့သူတွေသူတို့တွေသိရမယ်ပေါ့နော်သစ္စာမရှိဆုံးသူတွေကအခုပြောတဲ့ထဲမှာမပါပဲကြံခဲ့တဲ့သူတွေပေါ့ရှင်